ဒီနေ့မိတ်ဆွေကိုကောင်းကောင်းအကျိုးရှိမဲ့ကိုပိုင်စီးပွားရေးတစ်ခုနဲ့မိတ်ဆက်ပေးခြင်းပါတယ်အချိန်ကတနေ့ကို2နာရီပဲည8နာရီကနေ10နာရီအတွင်းအိမ်ကနေပဲဖြစ်ဖြစ်မိတ်ဆွေပဲနိုင်ငံရောက်လက်ရှိအလုံးနဲ့တွဲဖက်ပြီးဖုန်းလေးနဲ့လုပ်လို့ရတယ်ဝင်ငွေကလည်းမိတ်ဆွေစူးစမ်းသလောက်တိုးတက်လာမှာပါဘာတွေလုပ်ရမလဲဆိုတော့ online ပေါ်ကနေကိုပိုင် brand တစ်ခုကိုအရင်ဆုံးတည်ဆောက်ရမှာပါပြီးရင်ဒီ brand နဲ့အတူကိုယ့်ရဲ့ network ကိုတဖြည်းဖြည်းချက်ထွင်လာမယ် network ကြီးလာတာနဲ့အမျှဝင်ငွေကလည်းအလိုလိုတိုးတက်လာမှာဖြစ်ပါတယ်ဒီလိုလုပ်ဖို့အတွက်အခမဲ့9ရက်တင်တဲ့အရင်လေ့လာခွင့်ရမယ် online ကနေအိမ်မှာနေရင်စတင်လို့ရတယ်အောင်မြင်နေသူတွေရဲ့အတွေ့အကြုံတွေကိုတိုက်ရိုက်နားထောင်ခွင့်ရမယ်စိတ်ဝင်စားရင်ဒီအခွင့်အလမ်းကိုလက်လွတ်မခံပါနဲ့ @me လို့ရေးထားခဲ့ပါအကုန်အသေးစိတ်ရှင်းပြပေးမယ်နော်အားလုံးကျေးဇူးတင်ပါတယ်